မောင်လေးမောင်လေးဟာလေဒီနေ့ဘယ်တော့စောကြီးတိုင်ဒီမှာပိတ်ထားရလားဒီနေ့အဲတိုင်ပြောင်းသွားပြီမှာအဲ့ဒီဟိုလမ်းကြရမှာဟုတ်လားဒီဒီဘက်လမ်းကြလားအခုဒီဆိုင်ပေါ်ခန့်ကျူလာစားတဲ့ဆိုင်ရဆိုလို့ရှိရင်တနုပြူတော်စောကြီးရဲ့မိအကြီးဆုံးအောင်ဖွင့်ထားတဲ့ဆိုင်မှာရင်ကရှိရဥရှင်မောင်လမ်းပေါ်မှာရှိရအခုအဲ့မှာမဟုတ်တော့ဘူးเนาะဥရှင်မောင်လမ်းရဲ့ဘေးရလမ်းတောင်မြင့်မြိုင်ဝင်လမ်းမှာရှိပါတယ်။ရေကောင်းပါမယ်။အရန်ကောင်းတကယ်ကောင်းအဓိကကတနုပြူတော်စောကြီးထမင်းဆိုင်ကကိုယ့်ရဲ့မိကောင်းဆွေကောင်းတွေကိုထမင်းဖိတ်ကျွေးခြင်းနဲ့ပြီးတော့မြန်မာထမင်းဟင်းစစ်စစ်အရာတာကိုပေါ့เนาะစားကျင်ကြရတယ်ဆိုရင်တော့တတရဲ့တတန့်ရှင်းရှင်းနောက်ပြီးတော့နေရာကောင်းနောက်ပြီးတော့မြန်မာထမင်းဟင်းအရာတာမျိုးစုံဟင်းမျိုးစုံကိုရတာဖြစ်တဲ့အတွက်ရွေးချယ်တဲ့နေရာတစ်ခုပဲเนาะဒီနေ့မူလေးကလည်းအပြင်မှာအုံအုံဘိုင်လေးကလည်းစားစားအဲ့တော့ခင်ဗျားဝါဒီဆွဲဖို့အတွက်တောင်းနေပါတော့မင်္ဂလာပါလို့မလို့ဆက်ရသေးတယ်စားမယ်ကြောင်းလေးအရင်စပြောနေတာအဲ့တော့ခင်ဗျားကလေအစားစာတွေထဲမှာလူတိုင်းမှာ favorite တော့ရှိမယ်ထင်တယ်ခင်ဗျားကအကြိုက်ဆုံးနေရာတစ်ခုရှိတယ်ခင်ဗျားအစားစာတွေဘလောက်ပဲကောင်းကောင်းအဲ့ဒါမရှိဘဝကြီးကမဖြစ်ဘူးအဲ့ဒါဘာလဲဆိုတော့ခင်ဗျားမြန်မာဆိုတော့မြန်မာထမင်းအရန်ကြိုက်တာပါထမင်းမရှိရင်ကိုယ့်ဘဝကြီးကဘလုံးအောင်မဖြစ်ဘူးအဲ့တော့မြန်မာထမင်းနဲ့ဟင်းဒီခင်ဗျားတို့ကတော့အကြိုက်ဆုံးပဲအဲ့ဒါကြောင့်ဒီနေ့ခင်ဗျားဘယ်ရောက်နေရလဲဆိုတော့ခင်ဗျားတောင်မွေဘက်ကိုရောက်တုံးပေါ့နော်တောင်မွေဒီရန်ကင်းသားပေါ့ညမှာရောက်တုံးလေးမှာမြန်မာထမင်းနဲ့မှာဆိုလို့ရှိရင်အဲနမယ်အကြီးဆုံးပေါ့ဒနုပြူတော်ဆိုကြီးထမင်းဆိုင်မှာသတ်စားမှာပြောနေနေရောက်တောင်ရောက်နေပြီအခုရောက်တော့မှာမလားအောင်မရောက်ပြီအဲ့တော့စားမယ်ဒီနေ့တော်ရတဲ့ညီမထမင်းစားကြစို့လို့ရောက်ပြီရောက်ပြီဟဲ့ခဏစဉ်းကြည့်လောက်ခိုင်ပိတ်ထားလားတဲ့ဗလာလိုက်ခေဘာဖြစ်နေလဲဒီမှာပိတ်ထားလားမသိဒီနေ့ကဘာလည်းမရှိဘူးဒုက္ခပဲမေးကြည့်အောင်မောင်လေးမောင်လေးအဲ့လေဒီနေ့ဘယ်တော့စောကြီးတိုင်ဒီမှာပိတ်ထားရလားဒီနေ့အဲတိုင်ပြောင်းသွားပြီမှာအဲ့ဒီဟိုလမ်းကြရမှာဟုတ်လားဒီဘက်လမ်းကြလားဩတောင်းဟိုပါလဲဒီဘက်လမ်းကြလဲရောက်သွားတယ်တစ်ချက်တော့သွားရှာကြည့်ကြမယ်လေခင်ဗျတို့အဲ့ဒီလမ်းကြထိတ်လေးတွေလမ်းကြထိတ်လေးတွေမဲ့အဲ့ဆိုဒီလမ်းထဲမှာအဲ့တော့အဲ့လမ်းထဲသွားမယ်ပေါ့နော်ဒါဗာလမ်းလေအဲ့ဒါဆိုရှင်တောင်မြင့်မြိုင်ဝင်တာပါဩတောင်မြင့်မြိုင်ဝင်လမ်းကိုပြောင်းသွားရတယ်နဲအဲ့ဆိုဒီမှာခင်ဗျတို့ပိတ်ထားပြီဆိုပြီးဒီနေ့ထမင်းငတ်ပြီးထင်းနေတာအဲ့ဆိုတော့ဒီလမ်းထဲမှာသွားရှာမယ်သိမ့်ဝင်ရမယ်မထင်ဘူးနော်အဲ့အဲ့လမ်းထိတ်လေးတွေအရာပြီလမ်းညွှန်တော့ okay နေပြီအဲ့ဆိုခင်ဗျားတို့သွားစားဆိုလားသွားမယ်ဟိုဘက်ကိုဒီကနေဖြတ်သွားမယ်ဒါတောင်ကြီးမြန်ကွင်းလမ်းကြီးဒီလမ်းကြီးရအော်ဒီမှာပဲဆိုင်မုတ်ကဒနုပြူတော်စောကြီးဆိုင်သစ်တူတဲ့ဒီလမ်းထဲမှာရှိတာပါတဲ့တောင်ကြီးမြန်ကွင်းလမ်းထဲကိုဝင်လိုက်ရင်ရပြီပေါ့အဲ့ဒါဆိုခင်ဗျားတို့ဆက်ရှာကြစို့ဟိုဘက်ကခင်ဗျားတို့ဦးရှင်မောင်လမ်းပြီးတော့ဒီဘက်ကတောင်ကြီးမြန်ကွင်းလမ်းအဲ့ဒီကိုခင်ဗျားတို့ဝင်မယ်နော်ဒီမှာခုနကတော့ဆိုင်ဟောင်းနေရဆိုင်သစ်ကိုသွားရှာကြမယ်လိုက်ခဲ့နော်ဘယ်တော့မှရှိမလဲမသိဘူးတွေ့ပြီဒီမှာရှာနေခဲ့တာအခုတော့တွေ့ခဲ့ပြီဒီနေ့ယူတော်ဆောကြီးကဒီမှာတဲ့ခင်ဗျားတို့လေတောင်ကြီးမြိတ်ဝင်းလမ်းထဲကိုဝင်လိုက်လို့ရှိရင်လေအရင်မဝင်ရဘူးသီလားဝင်မိရတော့ဒီမှာလမ်းဘက်ကိုတော့ဟိုဘက်ကငကခင်ဗျားတို့မူရင်းဆိုင်ရှိခဲ့တဲ့ဘက်ကိုတော့လှမ်းမြင်နေရတာတိတ်မဝင်ရအောင်နည်းနည်းပဲဝင်ရတယ်ပြီးတော့ဝင်ပြီးပြီဆိုတဲ့ညာဘက်ချမ်းမှာရှိတာပေါ့နော်ကဲအဲ့တော့ဒီနေ့ဗမာထမင်းမြန်မာထမင်းဟင်းလေးစုံစုံနေနေကိုဒီနေ့ယူတော်ဆောကြီးဆိုင်မှာတဝိုင်းစားလိုက်ကြစို့တောက်ကြမယ်လိုက်ခဲ့ပါမင်္ဂလာပါမင်္ဂလာပါခုနကတော့လေခိုင်ကျိုးကလေမူရင်းနေအောင်မသွားရှာနေအောင်မတွေ့ရအခုဒီမှာရောက်နေရတွေ့သွားပြီတောင်မြင့်မြိုင်ဝင်းလမ်းမှာရှိရယ်နော်ဟုတ်ကဲ့ပါကျေးဇူးပါကဲပိုက်စားတို့တို့ကကြည့်လို့ရပါတယ်ရှင့်ဒီမှာဟင်းနေလိုက်ခဲ့တော့ဒီမှာအေးမာလို့ရမယ်ထင်တယ်လောလောဆယ်တော့ပိုက်စားဆိုဒီဘက်လင်မယ်ဟုတ်ကဲ့ပါဟာအမျိုးပဲနေဘာစားရင်ကောင်းမယ်ဒီနေ့မနေ့ဘာထူးထူးကြကြရရဒီဘက်လေးမှာဆိုမှတောင်ဖျောင်းလေးရပါမယ်ရှင်အော်ငါဖျောင်းရရဲ့ဟုတ်ကဲ့ပါငါဖျောင်းမဆောင်မှုသေးဘူးငနူကန်းရှိမယ်ဒီမှာလည်းရှိတယ်ဟုတ်ဒါတော့ညင်ငတန်လေးပါရှင်ဒီမှာပဲဒါငါပြေမရှိမှလည်းရှိတယ်ဟုတ်ကဲ့ပါငါနဲ့ပတ်သက်အဆုံရဟုတ်ကဲ့ပါရှင်မစုံနေလဲရဟုတ်စိတ်သားကိုလည်းအဆုံသွားရနော်စိတ်သားကိုအဆုံဒီမှာစိတ်ထဲမှာဆိုစိတ်၆ဆက်လေးလည်းရမယ်မှာစိတ်၆ဆက်လည်းရမယ်ဟုတ်ကဲ့ပါနောက်ပြီးအမဲဟုတ်ဒါနဲ့အမဲကိုလည်းတုံးမျိုးရတော့မှတ်ထားတော့ဝတ်တူတူဝက်မှာလည်းဘယ်နှမျိုးလောက်ရမလဲဝက်ဆိုမှာတော်တော်များများမှာ56မျိုးလောက်ရဝက်ကိုလည်း56မျိုးပုံစံမျိုးစုံရမှာအသီးတွေဆိုလည်းလက်လက်ဆက်ဆက်ဖြော်ပေးရအဲ့လိုမျိုးရှိရနော်အဲ့တော့ထမင်းစားရင်းနဲ့အီဗီဒီမှာဒီလိုမျိုးစားလို့လည်းရတောက်တောက်လို့လည်းရတယ်ပေါ့ကဲခင်ဗျားတို့
အခုဆိုလို့ရှိရင်တော့ဒါမြမထမွေးဝဲဝိုင်းရနေပြီးတော့ကျူးစုနေပါပြီ။ဟန်ဆိုစားရအောင်ပဲအများကြီးပဲ။ဟင်းနေလည်းအများကြီးပဲအစုံပဲ။အဲ့တော့မစားနေခိုင်းချိုပြောချင်တာခိုင်းချိုအခုရောက်နေတဲ့ဒါတောင်မြင်းမြိုင်ခွင်လမ်းမှာရှိတဲ့အဲဒနုဗျူဒေါ်စောကြီးဒီဆိုင်ရဆိုလို့ရှိရင်အပြည့်အစုံပုံစံလေးတွေကစားထူးခြားသွားတယ်။အားလုံးသတိထားမိလား။အခုခိုင်းချိုထိုင်နေနေရလေးဆိုလို့ရှိရင်တီးတန့်ကန်လို့လုံလို့ရတယ်နော်။ဒီကလကလေးတွေရှိရဲအဲ့ကလကလေးတွေကဖြီးလိုက်လို့ရတယ်နှစ်ဖက်။ဖြီးလိုက်ပြီဆိုလို့ရှိရင်ကိုယ့်ကိုမိတ်ဆွေနဲ့ပဲဖြစ်ဖြစ်တီးတန့်ဒီမှာလာစားလို့ရတယ်။ခိုင်ချိုဘာလို့ဒီမှာလာစားလဲဆိုတော့လေအဓိကကလေဒနုပြတော်စောကြီးထမင်းဆိုင်ကမြန်မာထမင်းဟင်းကောင်းကောင်းစားကျင်တဲ့သူတွေအတွက်ဆိုရင်တကယ်ကိုဒီမှာဟိုအစုံစားလို့ရတယ်ပေါ့။နောက်တစ်ခုတန့်ရှင်းမယ်။အဲပြီးတော့ဧည့်သည်တွေပေါ့နော်။ကိုယ့်ရဲ့မိတ်ကောင်းဆွေကောင်းတွေကိုဧည့်ခံခြင်းဒီနေရာကရွေးချယ်စရာအကောင်းဆုံးနေရာတစ်ခုဖြစ်မယ်။ဒီမှာလေဟိုယာတီပေါ်အစာရည်လည်းရရပေါ့။ယာတီစာရည်လည်းရရအစုံပေါ့နော်။အရင်ဆုံးခိုင်ချိုဘာလုပ်မလဲဆိုတော့ဂရင်းရှင်းသွားအောင်ပေါ့ဆက်စားခြင်း။စားဟာတွေပါစားလို့ဝင်သွားအောင်ဂရင်းအရင်စရှင်းမယ်။ငါတောက်ဆန်းလေးနဲ့စရှင်ပါမယ်။ရော့ငချင်းတောက်ဆန်းလေးမြည်ကြည့်ကြပါအောင်ပြိတ္တိ။ဒီမှာသဘောကျလားဒီမှာဒါလေး။ငါဖျောင်းလေးစစားမယ်နော်။သူကအယိုးနည်းနည်းမြင်မြင်လေးတွေများတယ်လို့ပြောတယ်။ဒါပေမဲ့စားကောင်းတယ်လို့ပြောတယ်။ငါအရသာချိုးရတော့ကောင်းတယ်။ငချင်းတောက်ဆန်းလေးကဘယ်လိုလေးလဲဆိုချင်းချင်းဆက်ဆက်လေး။ Good day. ဂရင်းရှင်ဝါပေါ့တခါလေး။ဒါပါလဲဆိုတော့ဝတ်သားကိုသူကမယန်းသီးနဲ့ချက်ထားရဲဆိုတာလေးပေါ့အဲ့တော့ဝတ်သားကဤတဲ့အရသာရှိရဲလေအဲ့တော့မယန်းသီးလေးနဲ့ချက်လိုက်တဲ့ခါမှာအဤပြေလေးဖြစ်သွားပြီအဲ့အသေးကြရဲကဲအဲ့ဒါဝတ်သားနဲ့မယန်းသီးနဲ့နေထားရလေဘလို့ရသာရှိလို့ဒီစားကျင်နေအင်းရောင်းပါမယ်အရန်ကောင်းအရန်ကောင်းတကယ်ကောင်းသူကတော့မယန်းသီးလေးကလေအရန်ချင်နေရမျိုးလည်းမဟုတ်ဘူးအဤပြေလေးချက်ထားရလေတကယ်စားကောင်းလားဒီလိုအဲ့လိုနေပြီးစားကြနော်ဝတ်သားကိုချက်ထားတာလေအဲ့ဝတ်သားထဲမှာစားအဲ့မယန်းသီးရဲ့အရသာဒီကောင်အချင်းပြေးပြေးလေးကစိတ်ဝင်နေတာပြောဝတ်သားလေးကပြင်ညာပဲနူးပြီးတော့အမကြည့်ကြည့်ကိုင်းရင်တန်နေတော့ပြော့ပြော့လေးဖြစ်သွားတယ်ဒီမှာလေဝတ်သားကိုချက်ထားတာအိညာပဲဖားကိုခိုင်းကျွားกินထားတာပဲစားဖို့သေးတယ်ဒီဟာဖားကိုအဆက်လေးချက်ထားတာဆိုတော့ဒါလေးကြီးကြည့်မယ်ချက်ထားတဲ့ပုံစံအဆက်ပုံစံပေါ့နော်ဒါဘယ်လိုရလာရှိမယ်ခိုင်ကျိုးလည်းမသိဘူးကြီးကြည့်မယ်ဟားသားတော့ကြက်သားဟင်းမျိုးစားနေရသလိုပဲကြက်သားဟင်းပုံမှာတော့နည်းနည်းနူပိုပြီးတော့နူးညံ့လာဟားသားစားကြတယ်အဲ့လိုအနက်နေပါရဲ့အဲ့လိုမျိုးရှာရှိနေရမျိုးမရှိဘူးတော့သူမှုမှုလေးပဲချက်ထားတာလေးကဟာကောင်းတယ်ကျောင်းဝတ်တုံလည်းကောင်းဝင်တော့ဒီမှာအတုပ်တွေမှာစားလို့ရတယ်ဟိုကြိုက်တာခိုင်ကျိုးဒီမှာဆိုရှာသီးတုပ်ရှိမယ်ငချင်တုပ်ရှိမယ်မြင်းခွာရဲတုပ်ရှိမယ်အတုပ်မျိုးစုံရှိရဲကြိုက်တာယူမှလို့ရတယ်ဒီတနုပြူတော်စားကြီးထမင်းဆိုင်မှာဆိုလို့ရှိရင်လေပဇွန်ကလေစိုက်မျိုးစုံရတယ်ခုနကခိုင်ကျိုးတို့တွေ့ခဲ့တဲ့အသေးအကြီးပဇွန်ဆက်ထုတ်နောက်ပြီးတဲ့ကြီးကြတော့ရရနေရှိရပေါ့နော်သူနေ့တွေလိုက်တော့မတူဘူးပေါ့အဲ့တော့ပဇွန်ကြိုက်တဲ့သူတွေအတွက်လည်းအဆင်ပြေတယ်ကိုရီးယားတော့ဟင်းနေအားလုံးနဲ့မှဆိုရင်ခိုင်ကျိုးကပဇွန်ကတော့အကြိုက်ဆုံးပဲဒါပေမဲ့ဒီမှာဒီနေ့စားကြည့်မယ်ဘလို့ရတာရှိမလဲပေါ့နော်ကိုရီးဘွားကတော့ပဇွန်အခွန်ခွာကြည့်မဲ့သူမရှိလို့ကိုကကိုခွာစားနေရတယ်ပြိဿကြီးရောရှိပြီလားရှာထားလိုက်တော့မရှိရင်တော့ဒီနေ့ကတော့ဘာပဲဆဆလေးဒီငချင်းတောက်စမ်းနဲ့အရန်လိုက်နေခင်ဗျငချင်းတော့မဆားသေးဒီအရည်လေးနဲ့တော်တော်ကြိုက်နေပြီကိုယ်လည်းတစ်ဖြည်းဖြည်းအဆက်တစ်လိုင်းဖြစ်လာပြီအရန်ချူရင်မရတော့အရင်နဲ့မတူတော့နည်းနည်းလေးဆက်လာအောင်မခဏရင်နော်ဆယ်ဘီဆယ်ဘီတခွားတီးရေအင်းကောင်းတော့ကျော်စားပြီးသွားပြီပေါ့အဲ့တော့အချို့တဲမဲ့အချိန်ရောက်သွားပြီအခုအေးလေးဒါခိုင်ဆိုလက်လက်ဆက်ဆက်အတီးဖြော်ရေပေါ့နော်ညီပါအောင်မိသွားပြန်ပြီငါနဲ့ဗာတိပါဆန်ကီတီအဲ့တော့မိနေလို့အဖေအခုတော့အရင်မိတယ်အသက်အရင်ကြီးနေပြီဆိုတော့အဲ့တော့ဆန်ကီတီတောက်နေရဒီမှာအတီးပါလက်လက်ဆက်ဆက်မှာတောက်လို့ရတယ်ဆန်ကီတီဖြော်ရေလေးနဲ့အချို့တဲနေရကဲအဲ့တော့ခိုင်ဆိုပြောတော့မယ်ပေါ့နော်ဒီနေ့ခိုင်ဆိုတို့ရဲ့ပေါ့နော်မြန်မာထမင်းဝိုင်းပွဲကြီးပေါ့အစီအစဉ်ကြီးကတော့ပြီးသွားခဲ့ပါပြီလို့အဲ့တော့ဘယ်ဟာအကြိုက်ဆုံးလဲအားလုံးသိကြင်ကြမယ်ထင်တယ်ဘာလို့ဆိုတော့
ူကတော့ဒီမှာပေါ့နော်အဓိကကဒူနူဗျူတော်ဆိုရီထမင်းဆိုင်ကကိုယ့်ရဲ့မိကောင်းဆွေကောင်းတွေကိုထမင်းဖိတ်ကြွေးခြင်းနဲ့ပြီးတော့မြန်မာထမင်းဟင်းစစ်စစ်အရသာကိုပေါ့နော်အဲစားကျင်ကြရဲဆိုရင်တော့တသက်ရဲ့တသက်ရှင်းရှင်းနောက်ပြီးတော့နေရာကောင်းနောက်ပြီးတော့မြန်မာထမင်းဟင်းအရသာမျိုးစုံဟင်းမျိုးစုံကိုရတာဖြစ်တဲ့အတွက်ရွေးချယ်တဲ့နေရာတစ်ခုပဲเนาะနောက်တစ်ခုပြောရမှာကအဲခိုင်ကျိုဒီထဲမှာပေါ့နော်ဘယ်ဟင်းအကြိုက်ဆုံးလဲခိုင်ကျိုသိကြင်ကြမယ်ဆင်းနဲ့ခိုင်ကျိုရွေးပေးမယ်ပထမတစ်မျိုးကဘာလဲဆိုတော့ခိုင်ကျိုအဲ့ဒါစားတဲ့အချိန်မှာလေအတန်နဲ့ရောက်ထွက်သွားတဲ့တတိထားမိလိုက်လားအဲ့ဒါဝတ်သားနဲ့မယမ်းသီးနဲ့ချက်ထားတာအနှစ်နဲ့နေပြီးစားအရင်စောက်ကောင်းတော့ပဲအဲ့ဒါအရင်ကြိုက်တယ်နောက်တစ်ခုဘာကြိုက်လဲဆိုတော့ငကြင်းတောက်ဆန်းကြိုက်တယ်ငကြင်းတောက်ဆန်းလေးကကြတော့လုံးဝအအီပီဂရင်းရှင်တောက်ကြည့်ပါကောင်းဝင်ကောင်းတယ်အရင်နောက်လေခင်ကျွန်တို့တာပေါ့နော်တခြားခင်ကျွန်တို့အမဲမစားပြစ်လို့အမဲစားတဲ့သူတွေခင်ကျွန်တို့ဒီတင်းနဲ့အမဲသားခင်ကျွန်တို့တငယ်ချင်းလေးစားရဆိုရင်အမဲသားရမ်းကောင်းနေတယ်နော်အဲ့တော့ဒီလာလို့ရှိရင်တော့ခုနပြောတဲ့ဟင်းမယ်လေးတွေကိုရွေးပြီးတော့မြည်ပြအောင်မြည်ကြည့်ပါလို့ပြောရင်းနဲ့ခင်ကျွန်တော်ဒီစီစဉ်နေနှုတ်ဆက်ချင်ပါတယ်နောက်ပြီး review လေးပေးသွားအောင်မယ်အရာသားတွေတန်ရှင်းမှုတွေနောက်ပြီးလို့ရှိရင်နေရာထိုင်ခြင်းအားလုံးကလည်းတက်ရက်နဲ့ကောင်းကောင်းလေးဆိုတော့ခင်ကျွန်တို့က5 star ပဲပေးဝင်ပြုပါလို့အရေးကြီးတာပြောအောင်မယ်ဆိုင်နေရာရှာနေကြမယ်နော်နော်ဒီမှာခင်ကျွန်တို့တကယ်လို့ပေါ့နော်ဒနုဗျူတော်ဆိုရီဆိုင်ကိုအဲရှာမယ်ဆိုလို့ရှိရင်အရင်ကရှိရဥချမောင်လမ်းပေါ်မှာရှိရအခုအဲ့မှာမဟုတ်တော့ဘူးနော်ဥချမောင်လမ်းရဲ့ဘေးရလမ်းတောင်မြင့်မြိုင်ဝင်လမ်းမှာရှိပါတယ်တောင်မြင့်မြိုင်ဝင်လမ်းထဲကိုဝင်လိုက်ပြီဆိုတော့လည်းတိတ်မဝင်ရပါဘူးဝင်လာခဲ့ပါဆိုင်မုတ်အကြီးနဲ့ဒနုဗျူတော်ဆိုရီဆိုတာကိုတွေ့ပါလိမ့်မယ်ရှင်အင်းကနေမှာစားကျင်ကြတဲ့သူတွေတော့လည်းခင်ကျွန်တို့နီးလမ်းလေးပြောပြရမယ်ဘလို့မှာလို့ရလဲဆိုတော့ခင်ကျွန်တို့ဒီဆိုင်ကကြတော့သူကဒနုဗျူတော်ဆိုရီဒီဆိုင်ကသူကတောင်မြင့်မြိုင်ဝင်လမ်းနာမှာရှိရသူကရန်ကင်းတောင်ဝင်နီးရပေါ့နော်အဲ့တော့ဒီနားပတ်ပတ်လေရသူတွေမှာစားလို့ရတယ်ဖုန်းနံပါတ်လေးခင်ကျွန်တို့မေးထားတယ်09946915566ကိုဖုန်းဆက်ပြီးတော့မှာယူအပေးလို့ရပါတယ်။နောက်ပြီးတော့အခုဒီဆိုင်ပေါ်ခင်ကျွန်တို့လာစားတဲ့ဆိုင်ရဆိုလို့ရှိရင်ဒနုဗျူတော်ဆိုကြီးရဲ့မိအကြီးဆုံးအောင်ဖွင့်ထားတဲ့ဆိုင်မှာအဲ့တော့အဲပေါ့နော်ခုနဆိုင်ရှိတဲ့နေရာလေးကိုလည်းခင်ကျွန်တို့ထပ်ပြန်ပြောမယ်။ဆိုင်နံပါတ်8နံပါတ်ပေါ့နော်နံပါတ်က23တောင်မြင့်မြိုင်ဝင်လမ်းမှာရှိပါရဲ့အဲ့တော့လာပြီးတော့အားပေးလို့ရတယ်ဆိုတော့အကြောင်းပြောရင်းနဲ့ဒီနေ့ခင်ကျွန်တို့ဒီအစီအစဉ်လေးကနေပြီးတော့အားလုံးနှုတ်ဆက်လိုက်ပါရဲ့ဗိုက်ကြီးတဲ့ဖုန်းတွေပါပြီအဲ့ဒါကြောင့်မို့လို့အားလုံးပဲတက်တာလို့ပြန်တော့မထက်စားလို့မရတော့ဘူးတက်တာ